ဆိုတော့ဆိုင်ကယ်ဆိုရင်တော့လီလေးစီးရှိပါပြီကိုကိုပတ်စံစုပြီးဝယ်မယ်ပေါ့နော်ဒီ2023ထဲမှာတစ်စီးတော့ရအောင်စုအောင်မယ်ဟုတ်အဲသွားခဲ့တဲ့ခီးဆိုရင်ဒီလီမြောက်ဦးထိရှန်ကုန်ကနေမြောက်ဦးထိလီလီဆိုင်ကယ်မောင်းထားတာလေးရှိရယ်လီလီလာလီလီခဏနေဆိုင်ကယ်တိုက်တယ်ဘာသူမှလာမသိဘူးခဏနေဆိုင်ကယ်တိုက်တယ်အာကလောကိုသွားတော့အမတိုက်တဲ့အချိန်တုန်းကဆိုဟာသွားပြီတစ်ဖက်လူတေးပြီးဟိုထင်တာအဲ့လောက်ထိဟိုထင်တာဟာသွားပြီငါတော့အမှုပတ်ပြီးဘောင်းဆိုတော့သူ့ရဲ့ခေါင်းကလီလီဒီ1 byte ထဲကိုပါလာတာဟောအဓိကလီလီမကြိုးသေးတော့လီလီစီးနေမှာပေါ့အာချောက်မှာလည်းတိုက်ရတယ်ရှိတယ်ဘိုက်ကာလုံးနေရဆိုတော့အဓိကတော့လီလီဆိုင်ကယ်တိတိချာချာဆေးပြတာဒီကိုဗစ် first wave အပီးပေါ့နော်ကိုဗစ် first wave မှာလီတို့အိမ်ထဲမှာတလခွဲလောက်ကြီးနေလိုက်ရတယ်ဘယ်မှလည်းမသွားရဘူးကိုယ့်ရဲ့တကယ်တမ်းပြောရင်အဲ့ဒီကြောင့်မှလီလီကိုလီလီပုံမြင်လာတာပါလီလီကတော်တော်လေးကို freedom ကြိုက်တဲ့တိုင်းမှာပါတယ်လီတော်တော်လွတ်လွတ်လပ်ကိုလီနေချင်တဲ့တိုင်းမှာပါတယ်ဆိုတော့အဲ့ဒီပထမ first wave ပြီးသွားတဲ့အချိန်မှာလီလီငြိမ်သွားတဲ့အချိန်မှာလီလီဆိုင်ကယ်စီးဖို့စပြီးတော့စဉ်းစားတယ်ပေါ့နော်အဲဆိုင်ကယ်တွေဝဲတယ်စီးတယ်အကဲတောက်လျှောက်ပါပဲတောက်လျှောက်ပဲလီလီဟိုတနေ့ရအောင်မှခီးတစ်ခုသွားပြီးမှပြန်လာသေးတယ်ဆိုင်ကယ်နဲ့ပဲဆိုတော့အဲဆိုင်ကယ်စီးနေရတဲ့အချိန်မှာကိုယ့်ရဲ့လွတ်လပ်မှုကိုပို့တွေ့ရတယ်ကိုယ့်ရဲ့ပျော်ရွှင်မှုကိုပို့တွေ့ရတယ်အကြောင်မလို့လီလီအဲကိုအားတဲ့အချိန်လေးရိုက်ခွေးမရှိတဲ့အချိန်လေးတွေကိုအလုပ်အားတဲ့အချိန်လေးမှာဆိုင်ကယ်သွားစီးဖြစ်တာပေါ့နော်ဟုတ်ဘယ်နည်းလဲဝင်တာဆိုတော့ဘယ်လောက်ရှိလဲပါတယ်စုဆောင်နေဆိုတဲ့ဟာမှာဟိုနည်းနည်းကွဲကွဲပြားပြားလေးတော့ရှိလိမ့်မယ်လီလီစုဆောင်ပုံကကြလီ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 စီရောက်ပြီးတော့ပြန်မထွက်ချင်တော့လားအဲအဲ့လိုမျိုးစုဆောင်နေလူဖြစ်တာပေါ့အဲ့ဒါကောင်းတော့မကောင်းတချို့ရောင်းတင်တဲ့ဟာလေးဆိုတော့ရောင်းလိုက်အဲ့ထက်ကောင်းတာလေးဝယ်တင်တယ်ပေါ့တကယ်တော့တည်တယ်ဒါပေမဲ့မလုံဘူးအဲ့လိုကိုယ့်စီရောက်လာပြီးပစ္စည်းဟိုတေးသေးလေးရအစားကောင်းချင်းမကောင်းချင်းထက်အဲ့တေးသေးလေးအဲ့ဒီပစ္စည်းလေးကိုတံမိုးအရန်ထားရတယ်ရောက်လာတဲ့အရာတိုင်းဟောပေါ့နော်ဆိုတော့ဆိုင်ကယ်ဆိုရင်တော့လီလီ၄စီးရှိပါပြီအဲပရိတ်တက်ကိုချပြထားတော့၃စီးပဲရှိတယ်တစ်စီးရလီလီကတ်စတမိုင်းလုပ်နေရပြီးရန်နေပြီလီလီလုံးတာမဟုတ်ဘူးလီလီတငယ်ချင်းကိုလုတ်ခိုင်းလုတ်ပေးနေရပေါ့သူလုတ်ပေးနေရဆိုတော့အဲလီလီ၄စီးရှိပါပြီဒါတော့နောက်တစ်စီးထပ်လို့ကျင်တယ်ပြောလို့အမေကနင်းအိမ်ဘွားစင်တော့ဘောဆိုဟုတ်တယ်ဟုတ်တယ်2022ထဲမှာပဲလီလီဆိုင်ငယ်ဝယ်လိုက်တာအဲနှစ်စီးဖြစ်သွားတော့အဲအဲ့လိုမျိုးဆိုတော့အမေကလည်းအဲ့လိုဒါပေမဲ့ကိုကလည်းစီးကျင်တယ်နောက်တစ်စီးထပ်လို့ကျင်တယ်တော့ပါအဲ तू မသိခင်မှာဟုတ်ကောပတ်စံစုပြီးဝယ်မယ်ပေါ့နော်လုံနေကြမ်းနေကြမ်းနေဒီ2023ထဲမှာတစ်စီးတော့ရအောင်စုအောင်မယ်ဟုတ်ဟုတ်ဈေးကအခုဈေးတော့လီလီမသိဘူးလီလီအရင်တော့ဝယ်တယ်ဈေးဆိုရင်လီလီပထမဆုံးဘေးမတ်လေးကတရားပတ်ချလဲဘေးမတ်ဆိုတာကိုယ့်ကိုယ်ပဲနာမည်ပေးထားတာအာစစ်ပေါ့နော်အဲ့ဒါလေးကတရားပတ်ချလဲမှရှိရယ်ပြီးတော့ GSD ဝယ်တာဆိုရင်တရား56လားခွန်လားမသိဘူးအဲ့လောက်မှရှိမယ်အဲနောက်တစ်စီးရကြလီလီဒူကာတီလေးပေါ့အဲ့ဒါတော့လီလီ brand new ဝယ်လိုက်တဲ့အတွက်300ကျော်ကျော်လောက်ကျသွားတယ်အဲပြီးအခုနောက်ဆုံးဝယ်ထားတဲ့ဟာလေးက Moto Guzzi လေးအဲအဲ့ဒါကိုအခု customize လုပ်နေရတော့ဘယ်လောက်ဝင်သွားရည်လဲမသိပေမဲ့ဘိန်းကြီးပဲတန်ဖိုးကလီလီ80လောက်ကျသွားတယ်ပေါ့ဆိုတော့အဓိကတော့ဈေးနှုန်းရလို့မဟုတ်ဘူးလီလီကအဲ့လိုလီလီစီမှရှိတဲ့ဘိန်းတွေကိုမတူတဲ့ဘိန်းတွေစီးကျင်တာမတူတဲ့ပုံစံလေးတွေမတူတဲ့အဲ့လိုမျိုး feeling တွေသူကဘိန်းတစ်ဘိန်းနဲ့တစ်ဘိန်းမှာ taste ကမတူဘူးဆိုတော့အဲ့လိုစီးကျင်တော့အဲ့လိုရှောက်ဝယ်နေလေးစီးဖြစ်သွားတာပေါ့နော်ပတ်စံရှိလို့တော့မဟုတ်ဘူးတကယ်တော့လီလီကားလေးလဲကျင်နေရလီလီကားလေးကိုလီလီလဲကျင်နေအဲ့ဒါမလဲဘန်းနဲ့ပတ်စံတွေကအဲ့လိုတစ်ဖက်လက်နဲ့အဲ့လိုကြီးကုန်းသွားတာပေါ့နော်ကားကတော့မလဲပြည့်တော့2018ကလေးစီးနေကားလေးအခုချိန်ကြီးအဲ့လိုပဲပေါ့ဟုတ်ကဲ့ဟုတ်ခရီးဝဲဝဲဆိုရင်လီလီဒီပြီးခဲ့တဲ့2022ဒီဧပြီမှာလီလီသွားပြီးတော့မှအဲသွားခဲ့တဲ့ခရီးဆိုရင်လီလီမြောက်ဦးထိရှန်ကုန်ကနေမြောက်ဦးထိလီလီဆိုင်ရယ်မောင်းထားတာလေးရှိရယ်အဲမြောက်ဦးကနေမှငပလီကနေပတ်ပြန်လာတာပေါ့ရှစ်ရက်ကြာအဲလီလီခီးအဲဆိုင်ရယ်မောင်းထားတာလေးရှိပါတယ်ဟုတ်အဲအမအဖော်နဲ့ပေါ့အဖော်နဲ့ဆိုပေမဲ့တယောက်တည်းမောင်းတာပေါ့မောင်းတာတော့ကိုတယောက်တည်းပေါ့နော်ကိုဆိုင်ရယ်ကိုကိုမောင်းရတာပေါ့ကျန်တဲ့အဖော်လေးလည်းဆိုင်ရယ်နဲ့ပေါ့နော်ဟုတ်အဲအဲ့ဒီအချိန်တော့တကယ်တော့ပြောရင်တော့ပြန်တွေးကြည့်ရင်တော့ကြောက်စရာကောင်းတယ်ဒါပေမဲ့တကယ်လှုပ်ရှင်နေတဲ့ zone နဲ့လှုပ်ရှင်နေတဲ့ဆန္ဒနဲ့တကယ်သွားလိုက်တဲ့အချိန်မှာအဲကိုကိုနိုင်ကလည်းဒါဟိုကြိုက်နေတဲ့အတွက်တော့အဲ့လောက်ကြီးတော့ကြောက်ဖို့တော့မကောင်းဘူးပေါ့ဒါပေမဲ့ပြီးတော့အာဒီလမ်းမှာဆို gate တွေရှိရယ်လေအဲဆိုရင် gate တွေမှာအဲဆိုင်ကယ်ကြီးရမှနဲတဲ့ဝေကြီးမဟုတ်အဲ့ဒါကြီးကိုဆင်းပြီးတွန်းရတာမျိုးတော့အဲ့လိုမျိုးတွေတော့အခက်ခဲတွေမျိုးစုံနေတော့ drama ရောအများကြီးပဲပေါ့ဒါပေမဲ့ဖျောက်အောင်တော့သွားလိုက်တယ်ရအောင်သွားလိုက်တယ်ရအောင်ပြန်လာခဲ့တယ်ပေါ့ဟုတ်ကဲ့ဟုတ်အဲ့လိုအချိန်မှာကိုယ်သေးရည်ပါနဲ့လောက်လို့ကျဘလို့ဖြစ်ချင်းကလည်းအမှတ်တရရရှိတာ
အဲအဓိကတော့လီလီစကားပြောကြွန့်ကျင်တယ်အဲ့တော့သူတို့တွေ့တဲ့အချိန်မှာသူတို့တော့မေးတာပေါ့အာနေမင်းကလေးဘာလို့ဆိုပါလာတဲ့လူတွေကိုကြားလေလေနေမင်းကလေးတဲ့နေမကြောက်ဘူးလားတော့ဟာအကူကြီးကလည်းအဲဒီလိုပဲပြောရတာပေါ့နော်အဓိကတော့ဟိုစကားပြောကြွန့်ကျင်တယ်ပြီးတော့ကိုလိုချင်တာကဘာလဲကိုသိရယ်ကိုကအဓိကခီးသွားကျင်တာ哦ဆိုတော့ဒီခီးသွားကျင်တဲ့ဟာမှာဘယ်သွားမှလဲဒီသွားမယ်အဓိကကိုယ့်ဘက်ကလည်းပြည့်စုံအောင်စာပြက်စာတမ်းနဲ့ယူသွားတယ်ပေါ့ဆိုတော့အဲ့နီးနဲ့ပဲဖြည့်ရှင်းပြီးတော့လီထင်းနဲ့အသွားတင်ဂိတ်ကဂိတ်15ဂိတ်လောက်ဖြတ်ရမှာထင်တယ်အပြန်လဲထုံနည်း၎င်းလောက်ပဲပြီးတော့လီလီတို့အပြန်မှာဆိုရင်ဒီမြောက်ဦးကနေပြီးတော့မှအမအီမအီကနေငပလီကိုမောင်းနဲ့လမ်းဆိုရင်တကြံရောက်နေတယ်လို့တကြံအကြက်နေလီတို့စင်းလာတာအဟိုကမှတကြံအကျိုးအကြာကြတော့အမြောက်ဦးရဲ့ဒီရခိုင်ရိုးရာအဲတကြံနဲ့အပြန်ကျတော့လီတို့အဒီခဏတုန်းကပြောတဲ့လမ်းကိုလာတော့အိုးလမ်းမလေးလဲစစ်စေးလဲရှိတယ်အတကြံမလို့ရေးတွေပတ်လို့ဆိုင်ကယ်တွေမှောက်တာတွေလဲရှိတယ်မျိုးစုံတွေပဲဒါပေမဲ့ရောက်တော့ပြန်လာခဲ့တယ်ပေါ့နော်အလီလီလာလီလီခဏနဲ့ဆိုင်ကယ်တိုက်တယ်ဘာသူမှလာမသိဘူးခဏနဲ့ဆိုင်ကယ်တိုက်တယ်တိုက်လေအဲ့လိုကြီးလီလီအတွက်ကဟိုအဓိကလီလီမကြိုးသေးတော့လီလီစီးနေမှာပေါ့အချောက်မှာလည်းတရားတွေရှိတယ်အဲ့ဒီမြောက်ဦးသွားတော့ကတော့ဟိုလီလီဘာမှမဖြစ်ဘူးဘာလို့ဆိုတော့ဖြစ်တာလီလီအဖွဲတွေကဖြစ်တာပြီးတော့နောက်တစ်ခေါက်ကြတော့ तू ကအရှိရသွားရင်းနဲ့ तू က break ဆုတ်အုပ်လိုက်တော့ तू ဆိုင်ကယ်အနောက်ကိုလီလီကဝင်ကျုံတာအဲ့ဒါမျိုးတွေပေါ့အဲ့အဲ့ဒီတော့ကတော့ဒါပေမဲ့ဒီတစ်ခေါက်လီလီဟိုဟာကိုသွားတော့ကလောကိုအဲ့တယောက်တည်းပဲတိုးတာပဲသွားတော့အမတိုက်တဲ့ဟာတော့လီဖြစ်တဲ့အဲ့ဒီတိုက်တဲ့အချိန်တုန်းကဆိုဟာသွားပြီတစ်ဖက်လူသေးပြီကိုထင်တာအဲ့လောက်ထိကိုထင်တာဟာသွားပြီငါတော့အမှုပတ်ပြီဘောင်းဆိုသူ့ရဲ့ခေါင်းကလီဒီ1 byte ထဲကိုပါလာတာအဲသူကတကယ်တမ်းပြောရင် signal မပြဘူးအဲနောက်လုံးဝမကြည့်ပဲနဲ့ဒီရင်ဘက်ရင်ကွေ့မဲ့ဟာကိုဒီလို꿰တာဟိုဘက်လမ်းကျောင်းကနေ꿰တာဆိုတော့လီလီကတော့ပုံမှန်အတိုင်းလီလီ speed နဲ့လီလီမောင်းနေရပါတော့50 60လောက်တော့ရှိမယ်ထင်တယ်အာတိုက်တော့ကြတော့အမသူသူ့ခေါင်းကြီးပါလာတော့ဟာသွားပြီအဲ့တပြိုင်တည်းမှာပဲကိုယ်စိတ်ကဟာသွားပြီငါတော့အမှုတွေရှင်းရည်လားမသိပြီးတော့အသွားကြီးမှဖြစ်တာပြီးတော့တပြိုင်တည်းကိုတို့ရဲ့တွေ့ဟာခီးမသွားတော့ဘူးလားမသိဘူးဆိုတော့အတွေးလဲဝင်သွားတယ်ဒါပေမဲ့အဆင်ပြေသွားပါတယ်အဓိကအဲ့ချိန်မှာငိုတို့ထိုင်နေတဲ့အချိန်မှာသူဘာမှဖြစ်ဘူးတော်သေးတာကန်ကောင်းကသူလည်းငိုတို့ထိုင်နေရောတော်သေးတယ်ပေါ့အဲ့ချိန်မှာကို့ကိုလာပြီးတော့ထူကြတော့ကိုကကိုတွေးတဟာငါသွားပြီငါအောက်ပိုင်းတည်သွားရည်လားမသိဘူးအဲ့လောက်ထိကိုဒီတွေးလိုက်တယ်ဘောင်းလီလီလုံးဝချောင်းမထနိုင်တော့မထောက်နိုင်တော့အမအဲ့နာရက်ွက်ကလူတွေအကုန်ထောက်ပြီးတော့မှစေကန်းနေပါလိုက်ပို့မှတော့လောက်အထဲတဲ့ဒီခြေတော့ခြေတလုံးမှာပေါ့အဲ့လိုပေါက်သွားတော့လောက်ပေါက်အထဲတဲ့အဲ့လိုပေါက်သွားဘာနဲ့ဘလို့ပေါက်မိသွားလဲတော့မသိဘူးအဲ့ပေါက်ပြီးတော့မှအဲ့ထုံးနေရရအောင်ပေါ့ဖြစ်တာရေးတာချိန်မှာဖြစ်တာဘကိုအကျော်ရေးတာချိန်မှာဖြစ်တာဖြစ်တယ်စေကန်းသွားတယ်ရက်စကန်းနေရောက်သွားတယ်ကျဲနေလည်းရံပြစ်လိုက်တယ်ဖြစ်တယ်ပြီးလည်းပြီးရောမှအဲ့ဒါနဲ့အဲ့ဆိုင်ငယ်ကြီးရတယ်တို့စောင်းပြီးတို့တို့တဲမဟုတ်တို့တို့တို့စောင်းအဲ့ဒီစောင်းကြီးနဲ့လည်းရအောင်တောင်နေတက်ပြီးကလောရောက်သွားတယ်အဲ့ပြီးဘေဘီလုံးလေးပါတက်အဲ့လိုမျိုးအဓိကလီလီကနည်းနည်းဒူဘီတာဘီခံတဲ့တဲမှာပါပြီးတော့ကိုဖြစ်ချင်ဖြစ်အောင်လုပ်တဲ့တဲမှာပါတယ်ဘယ်လိုဖြစ်ချင်တာဖြစ်ဘိနာလူတွေကဘာပြက်ရပြက်နေပါစေကိုကရအောင်အဲ့တခုလုပ်မယ်ဆိုရင်အဲ့တခုကိုအဲ့လိုမျိုးဒီဇိုင်းမမတ်လုပ်တဲ့တဲမှာပါတော့အဲ့အဲ့တစ်ခေါက်ကတော့မမတ်ရပဲตั้วบีบ่เออตู้อิงใส่ปูดาบ่าวตู้กาวเนี่ยลิลี่ไผ่แท้มาปาละตั้วบีบ่ damage ตูบ่าไม่ผิดบูเตยเฉยมากูถ่าบ่รู้เฉยมากูอ่ะลงอ่ะไม่ถ่าไหนเนาะหาตั้วบีงาบ่าออกบ้านเตยบีล่ะไม่ติดงาสังเกตไม่ซี้อ่ะรอล่ะไม่ติดอตวยอ่ะดอกช่องวนน่ะเนาะยังอะคุเปลี่ยนเปียวลุล่ะเดี๋ยวเราป้อบ่บ่าผิดนะไอ้ตรงว่าสวยเฉยแม้เต็มมาวนเอ้ยอ่ะอ่ะญาอ่ะเลยงูดางูดาญามางาเตี่ยวแท้หาวสอเซก้าอ่ะกูเตี่ยวแท้ตั้วได้อ่ะสายตะซี้ได้กว่ากูเตี่ยวแท้ตั้วไล่อ่ะผิดเออไอ้ลูกไม้ม้องหนองลิลีไม่ตั่วพูบอธิกก็ลิลีม้องเนี่ยหามาไม่เปาะแต่บูだแม้ลิลีม้องหนองม้องนะขณะเปาะหลุမျိုးบ่เออลิลีที่ยางกงอ่ะหนีไปတော့มาเหมี่ยวอู้ที่ม้องท่าได้เหมี่ยวอู้อ่ะหนีมาเอองะปลีอ่ะหนีปัดไปแล้วยางกงเปลี่ยนลาได้ขยี้ก็တော့ลิลีตั่วอเวซงขยี้บ่เนาะဟုတ်แกဟုတ်ဟုတ်แกว่าอธิกก็ลิลีสายแกดิโอฉิดเด้ပြီးတော့လီလီတကယ်တမ်းပုပ်ပုပ်လင်းလင်းပြောရလီလီဆိုင်ငယ်အကြောင်းအဲ့လောက်မသိဘူးရယ်လီလီစီးတဲ့ဆိုင်ငယ်လောက်ပဲလီလီသိရယ်လီလီအဓိကတော့လီလီအဲ့လိုမျိုးလေထဲမှာကလန့်ဖြန့်ကလန့်ဖြန့်လို့သွားနေတဲ့ feeling ကိုလီလီအရင်ကြိုက်တယ်ဆိုင်ငယ်စီးတဲ့အချိန်မှာဆိုတော့လီလီဒါကိုခုံမင်းနဲ့ဒါမှပျော်တယ်ဆိုတော့လီလီဆိုင်ငယ်ကိုဒီဇိုင်းမမတ်နဲ့စီးဖြစ်ရာနေမှာလီလီလူတွေတချို့သိကြတယ်ပေါ့နော်အဲဆိုတော့ဆိုင်ငယ်ကိုချစ်တာပါလို့ဆိုင်ငယ်အကြောင်းကိုသိပြီလီလီသိပြီမသိပါဘူးဒါဝန်ခံပါတယ်
ဟုတ်ကဲ့ပါအာပိတ်သက်ကြီးအခုအာလီလီတို့အာနှစ်သက်ပေါ့နော်2023မှာအာလီလီလည်းအဲဒီကားရိုက်လေးတွေပြန်ပြီးတော့လက်ခံပြီးတော့တခြားလေးရိုက်ကူးနေပါပြီကားရိုက်လေးထွက်လာတဲ့အခါကျရင်လီလီကိုအားပေးပါအောင်လို့လီလီကနေဖိတ်ခေါ်ချင်ပါတယ်ရှင်ဟုတ်ကျေးဇူးပါ